ခုဒီတစ်ခေါက်ကတော့သူတို့ထိတာတော့စတဲ့ရနေပဲဖြစ်တယ်နော်စတဲ့နေမတိုင်ခင်ကလည်းတယောက်ထိဘူးလေဒီဒီဒီနှစ်ပိုင်းနဲ့မှာကျွန်တော်သိရသလောက်ဆိုရင်အဲ့ဒီဒီလာပေါ့နော်မတ်လာဒီစမ်းပိုင်းမှာဆိုင်ကယ်နဲ့တယောက်ဒါမဲ့သူကမျက်နှာလောက်ပဲနဲ့ပြီးပါဆိုင်ကယ်ဘိန်းကတော့ဟိုခြေရွာတယ်ပေါ့နော်ကျိုးသွားတာနောက်စတဲ့ရနေကြတော့ဒီနှစ်ယောက်ကတမနဲ့တိုင်မှာသိဒါမဲ့ထိတာချင်းနေရတော့မသူဘူးကိုဝင်းလိုင်ကတနေရကိုပိုင်ကတနေရကိုပိုင်တို့ကြတော့သူတို့ဟိုဘယ်လိုပြောမလဲဒီရေပိုက်ကိုသွားပြင်တယ်သူတို့ရွာရေကိုတွေ့တမ်းပေးထားတဲ့နေရာအဲ့ဒီရေပိုက်ကိုသွားပြီးအပွက်နဲ့သွားပြင်တယ်ဒါပေမဲ့သူတို့ကတော့ရှေ့သွားတဲ့လူပဲထိပါတယ်နော်နောက်ဒီဘက်ကကိုဝင်းလိုင်ကြတော့ဒါသူသူချံပဲဒါပေမဲ့ဖြစ်တဲ့နေရာကတော့ကလဲကျေးရွာလို့ဆိုပေါ့နော်ရေပြင်းမျိုးနဲ့အဲ့ဒီကြာတယ်မှာဖြစ်တာစက်တရရနေမနဲ့ခုနိုင်လာဘူးဒီဒီလာဝတဲ့ကထိတယ်ဒီကနာမည်ကပါတော်လဝီလို့ခေါ်တယ်ဟုတ်ကဲ့အခုမိုင်းထီးတဲ့နေရာရောကို channel မှာပဲလားအပြင်လမ်းမှာထီးတာလားဒီအပြင်မှာပဲ channel အဝင်လမ်းမှာဆိုတော့တစ်ချန်ချားနေတယ် channel မရောက်သေးဘူးဒီချိန်ဟာငိမ့်ချန်ရဲ့ကာလယူနေတဲ့အချိန်နဲ့ဖြစ်တယ် NCL အကောင့်ဟိုတဲ့ဒီပတ်ချန်ပေါ့နော်ဒီအောက်မြန်မာပြည်ဆိုရင်လက်မှတ်လိုထိုးထားတယ်လည်းဖြစ်တယ်ဆိုတော့ဒီမိုင်းကိစ္စမှန်ကန်ကဖြစ်လို့ဘိုးမရတော့ဘူးလေဒါဟာတမင်းတက်ဟိုတင်စစ်တမ်းမဟုတ်ဘူးထိတယ်နော်ဒါပြည်သူထိတယ်ဆိုတော့ပို့ပြီးတော့နင့်နာတယ်ဒါမဖြစ်သေးဘူးလည်းမဖြစ်သေးဘူးဒါအလုံးမှာတော်ဝင်ရှိတယ်နော်ဒါကြောင့်ဦးစင်းတို့ကအာတောက်ဆူချင်ပါတယ်ဆူရကတော့ပြည်သူဆူရစီရောပြည်နယ်စီရောတိုင်းစီရောဒါကိုတော့ဝင်ယူယူရမယ်တော်ဝင်ယူမှုရှိဖို့ရှိရမယ်မရှိဘူးဆိုရင်ဒါပြည်တွင်းဖြစ်ပြည်တွင်းပြန်မှဖြစ်တဲ့မိုင်းနော်ပြည်ပအနေစားမဟုတ်ဘူးဆိုတော့အစိုးရမှာကိုဗစ်တောင်းဆိုရှိတယ်။ဒါတော့မှာဒီရောပိုင်ဒီပြတ်တော့ပြင်းလို့မိုင်းထိတဲ့လဲကြရအောင်။ခြေပြတ်လို့ဆိုတော့လဲကြ။သွားတာအခုတယောက်လေးလားတခြားလူတွေရောပါလေလား။သွားတာလူတအောင်ကြီးပဲ။အခြေကကျွန်တော်တို့မရဘူး။ကျွန်တော်တို့တရားကကျွန်တော်ရှိကျွန်တော်အနာဖြစ်။ကျွန်တော်အနာပါလူအများကြီးရှိ။မနစ်ကလည်းကြည့်ခဲ့ဘူးတော့မနေ့ကတော့အားလုံး9ရက်လောက်ရှိပြီပေါ့နော်မနေ့က9ရက်ကတော့ဒီ2018ကုန်ပိုင်းလောက်မှာဖြစ်တာအဲ့ဒီဒီဇင်ဘာလလောက်ဖြစ်အဲ့တော့2019မှာချက်လို့ချက်ပြီးပေါ့ဘုမပြန်ဖြစ်မနေ့က9ရက်တည်းမှာလေပရမ2ရက်တော့ဖြတ်လိုက်ရခြေတော့ဖြတ်နောက်တရတော့ဆိုင်ငယ်ထိတယ်ဒါမဲ့လူကတော့ဘာမှမဖြစ်ဘူးနောက်တရပြန်ထိတာကနိုင်ကုန်းပလိုင်းဆိုတာတရအဲ့ဒါတော့ဟိုမော်လမြဆေးရုံမြေပြင်တော့မဖြတ်ရအောင်လို့ကျွန်တော်တို့ဝိုင်းလဲပြီးတော့မဖြတ်ရအောင်ဒါနဲ့အကြာကြီးတော့ဟိုစတေးနဲ့ဆွဲပြီးနေနေတာနောက်တစ်ယောက်ကတော့မိန်းကလေးတစ်ယောက်ထိအဲ့ဒါတော့ခြေတော့ဒီဒီခြေမလာနေပြတ်သွားအဲ့ဒါမျိုးနော်အားလုံးစုစုပေါင်းဆိုရင်တော့ရှေ့ရအောင်ရှိဒီနှစ်ယောက်ဆိုရင်ရောခြေတော့အခြေအနေကဘယ်လိုရှိတယ်ဆိုတာဒီနှစ်ယောက်ကတော့ကိုဝင်းလိုင်ကြတော့ပယ်ဘက်ကိုဖြတ်ရတယ်ကိုပိုင်ကြတော့ညာဘက်ခြေတော့ဖြတ်တယ်ပန်းရှင်မဲ့မိုင်းမဟုတ်ဘူးပန်းရှင်မဲ့မိုင်းမဟုတ်တဲ့တရားပန်းရှင်ပေါ်အောင်เนาะဒီသူနဲ့အစိုးရရောပြီးတော့ဒီလက်နက်ကင်ပါတီတွေမွန်ပြစ်ပါတီရှိမယ်เนาะ KNU တို့ KPDP တို့ရှိမယ်ဒီပိုင်းဆိုရင်ပြီးတော့ဒီဒီမွန်ပြည်နယ်နဲ့တနင်္သာရီတိုင်းမှာဆိုရင်နိုင်ငံရေးပါတီတွေရှိနေပါတယ်เนาะဒီနိုင်ငံရေးပါတီအားလုံးစုပေါင်းပြီးတော့ဒီသူနဲ့လက်တွဲပြီးတော့ဒီမိုင်းကဘယ်သူမိုင်းလဲဘယ်သူထောင်တဲ့မိုင်းဖြစ်ပေါ့เนาะပန်းရှင်ပေါ်အောင်ဖော်ထုတ်မိတဲ့တဝန်ကတော့အလုံးရဲ့တဝန်ဖြစ်ဒီတိုင်းပြည့်ဆက်နေသွားမယ်ဘယ်သူမှမဖော်ကြဘူးမပြောကြဘူးနိုင်ငံတော်အစ်စ်ထိပေါ့နော်ဟိုတင်ဘာမှမပြောဘဲဒီတိုင်းနေမယ်ဆိုရင်ဒီ mining မိတဲ့အဲ့ဒီဒီသူတွေဆက်ပြီးတော့နင်းခံရအောင်မယ်ဆိုတဲ့အနေထားရှိနေတယ်ဒါကြောင့်ဒီကိစ္စအပြေပေါ်အောင် mining တဲ့လူတွေအန္တရာယ်တွေကင်းအောင် mining တဲ့အန္တရာယ်မဖြစ်အောင်နော်နိုင်ငံတော်အစိုးရအနေနဲ့ရောမွန်ပြည်နယ်အစိုးရရောတနင်္သာရီတိုင်းအစိုးရအနေနဲ့ရောနိုင်ငံရေးပါတီတွေအနေနဲ့ရောအားလုံးပြည်သူနဲ့ပူးပေါင်းပြီးတော့ဝိုင်းပြီးတော့ဖော်ထုတ်ပေးကြပါကျွန်တော်တို့ကတော့ဘာပြောဖို့ဘယ်သူမှမဖြစ်စေချင်ဘူးပေါ့နော်ဒါကလူတို့ကဒဇာကံကိုဖြစ်နေပေါ့နော်ဟိုဒဇာကံဆိုတာကတော့ဘယ်သူကြောက်လို့ကျွန်တော်တော့မသိသေးတော့ကျွန်တော်လည်းဒါမှမပြောလို့ဒါနဲ့ဒီသာကြောဟိုလူလူတာမန်ဒီရတုရတာပြိမဲ့လူတွေကဒီလိုမျိုးအချင်းချင်းပဲလုံနေကြတော့ဒါမှမဟုတ်ရင်တခြားဒီဟိုဖွဲ့စည်းတွေကြောက်ဖြစ်တဲ့ကြားထဲမှာဒီလူလူကခံလိုက်ရတာလားဒါကြောင့်ကတော့
မပြောနိုင်သေးဘူးပေါ့နော်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ပဲဖွဲ့ပဲလို့ကျွန်တော်တို့ကတော့ပြင်းပြင်းထန်ထန်ရှုပ်ချပါဘလို့မှမကြိုက်ဘူးဗျာဘလို့မှလည်းလက်မခံနိုင်တဲ့ကိစ္စမျိုးမလောက်စေချင်ဘူးမလောက်ဖို့လည်းကျွန်တော်တို့ကတော့ဟိုတိုက်တွန်းချင်ပါပဲဖြေလဲရှာစေချင်တယ်ကျွန်တော်နိုင်ငံရေးပြဿနာဆိုတော့နိုင်ငံရေးစနစ်နဲ့ဖြေရှာလက်နက်ကန်ကိစ္စဆိုတော့လက်နက်ကန်ကိစ္စအချင်းချင်းဝိုင်းဝန်းဖြေရှာဒါမှမဟုတ်နိုင်ငံရေးကိစ္စဆိုရင်တော့လည်းအပြန်လာဆွေးနွေးပြီးတော့ဖြေရှာစေချင်ပါနော်အေးစေးပြီးစေချင်တာပါနော်